ยาကျွန်တော်တို့လာခဲ့ပါမယ်ပြိုခွာညိုကတော့သူ့အိမ်ကိုတိမှာပေါ့ကျွန်တော်သူနဲ့အတူလာခဲ့လိုက်ပါမယ်ခင်ဗျာပြိုခွာညိုစီကတရင်ကောင်းကြားမှာမလို့တော်တော်ပျော်နေတဲ့ပုံပဲဗျာဟာမဟုတ်ပါဘူးဗျာသူ့တငယ်ချင်းကိုပြန်တွေ့ရဆိုတော့ဝမ်းသာတာပေါ့ဗျာသူ့တငယ်ချင်းနဲ့ကျွန်တော်တငယ်ချင်းပဲပေါ့ဟုတ်ပါပြီဗျာကဲဒါပဲပြောပြီးအပြင်မှာတွေ့ရအောင်ကောင်းပါပြီဗျာခင်ဗျားတို့ညီကိုနှစ်ယောက်ကိုတော့ကျွန်တော်ကျေးဇူးအများကြီးတင်တယ်ဗျာရပါတယ်ဗျာကိုဘော်တာကြီးမိန်းမရဖို့ပဲဒီလောက်တော့ကူညီရမှာပေါ့ဒါပဲနော်ကိုဗျာသူတငယ်ချင်းရယ်ငါလေးနေ့ပြန်မတွေ့ရတော့လို့ထင်နေရအခုလိုပြန်တွေ့ရလေငါအယံဝမ်းတာတွေဟာနင်းနင်းဘန်းဖြစ်ုံတော့နည်းနည်းပိန်သွားတာလွှဲရင်တော့တိတ်မပြောင်းလဲသွားပါဘူးနင်းပြန်လာငါတကယ်ဝမ်းတာတွေဟာငါလည်းအယံဝမ်းတာရဲ့ခွန်ယူရယ်ငါဒီတက်ကုတ်ပြီးကိုရအောင်မပြန်ရတော့ဘူးလို့ထင်နေရငါအယံရှင်တာငါလေးငါအယံလောဘတက်သွားလာရင်ခွန်ယူငါယူမှန်းချက်တွေအိမ်မက်တွေကိုအကောင့်ထဲပို့ကျလို့သွားတာပါဟာဒီလိုဖြစ်သွားမယ်လို့ငါတကားပါမမျော်လင့်ခဲ့ငမောပါနဲ့တကယ်ချင်းတိတ်နော်တိတ်ဘာမှဖြစ်တော့ဘူးလေနင်အခုလုံခြုံနေပြီဒီမှာငါလည်းရှိနေပြီပဲဟာနင်အိမ်ပြန်ရောက်နေပြီလေပြီးတော့ယုံကြည်စိတ်ချရတဲ့မိတ်ဆွေလည်းရှိနေပြီနင်ငိုနေတော့နော်ဘာမှအားမငယ်နဲ့ဒါနင်အပြစ်မဟုတ်ဘူးနင်ကြောင့်မဟုတ်ဘူးလေဟာဟုတ်ပါတယ်မဖြူလင်းဆိုရင်ဒါခမရအပြစ်မဟုတ်ပါဘူးမဖြူလင်းစိုးကိုလိန်လေပြီးပို့ဆောင်သွားတဲ့သူတွေဒါအပြစ်ရှိတာပါကဲပါဖြူရဲ့အခုနင်အိမ်ပြန်ရောက်လာပြီဆိုတော့အားလုံးအဆင်ပြေသွားပြီလေနင့်ကိုဘယ်သူမှဒုက္ခမပေးနိုင်တော့ဘူးစိတ်မပူနဲ့ရောနော်ငါခုမှအရန်ဒုက္ခရောက်ခဲ့တာငါအလင်းရောင်တော့မတွေ့ရတော့ဘူးလို့ထင်ခဲ့တာငါအဲ့ဒီငရေခန်းထဲကမလွတ်မြောက်နိုင်တော့ဘူးလို့ထင်ခဲ့တာမဖြူလင်းစိုးဟိုလေစိတ်မရှိပါနဲ့နော်တကယ်လို့အမအဆင်ပြေနိုင်ခဲ့ရင်လေအမပြစ်ခဲ့တာတွေကိုပြန်ပြောပြလို့ရမလားခင်ဗျာဟာမင်းကလေသူများအေးစေးနားပါစေဦးဒီလောက်စွန့်စားပြင်လာတာအခုမမေးပါသေးနဲ့လားဟိုမှာဘလောက်တောင်ဒုက္ခရောက်မလဲကွာမစဉ်းစားကြည့်ဦးဟုတ်တယ်ကိုကြီးလက်ရဲ့ဖြူကဟိုမှာနဲ့နဲ့ချီပြီးခံစားလာရတဲ့စိတ်ဒဏ်ရာတွေကိုနှုတ်ကထွက်လာဖို့ဆိုတာလုံးလုံးစေတော့အဆင်မပြေတော့ဘူးလေအချိန်တော့ပေးရမှာပေါ့အခုတော့သူနားပါစေအောင်နော်ဟာ sorry ပါဗျာကျွန်တော်လည်းမတ်ဖြူကိုထပ်ပြီးတော့ခံစားစေချင်လို့မဟုတ်ပါဘူးစိတ်မရှိပါနဲ့ဗျာကျွန်တော်စကားကိုကျွန်တော်ပြန်ယူသိမ်းပါတယ်ဖြူနားလေပါတယ်ကိုကြီးလက်ကိုကြီးလက်နဲ့ကိုကြီးဖုံးတို့ကလည်းဖြူကူညီခဲ့တဲ့သူတွေပါပဲဖြူထွက်ပြေးလာရင်လည်းတခြားကူညီခဲ့တဲ့သူရှိသလိုလက်ဆက်ပြန်ရောက်တော့လည်းဒီဟာအကိုတို့ညီကိုတွေကူညီခဲ့တာချင်းစုအများကြီးတင်ပါတယ်ခွန်ညိုပြောလေတကယ်ချင်းဘာလို့ချင်းလို့လဲငါလေးဒီငရေခန်းထဲကအကြောင်းအရာတွေတဆက်ကန့်လေးတောင်ပြန်မတွေးချင်ဘူးအေးပါဟဲ့မတွေးတာပဲကောင်းပါတယ်အခုနင်စိတ်ချမ်းသာဖို့ကအဓိကပဲလေဘာမှမတွေးနဲ့ရောနော်ဒါမဲ့လေညီမအမျိုးသမီးကောင်းလေးတွေငါ့လိုမဖြစ်အောင်လို့တော့ငါသတိပေးချင်တယ်ငါတို့တိုင်းပြည်ကမိန်းကလေးတွေငါ့လိုအဖြစ်ဆိုးမျိုးမရအောင်ငါဘဝနဲ့ရင်မြင်ရလိုက်တဲ့သင်ခန်းစာကိုငါပြန်ပြောပြချင်တယ်ဘလောက်ပဲရှက်စရာကောင်းမင်းညာကြီးစရာကောင်းနေပါစေငါမပြောဘဲမျိုးသိမ့်ထားရင်ငါ့လိုပဲတခြားမိန်းကလေးတွေဒုက္ခရောက်မှာစိုးရိမ်နေမဖြူလင်းစိုးရဲ့အမရဲ့စိတ်ဓာတ်ကတော့တကယ်ပဲလေးစားစရာကောင်းပါတယ်ဒါပေမဲ့အမဝမ်းနေနေလည်းမပြောဘဲနေလို့ရပါတယ်အမဒီမှာအသားကျသွားပြီးအေးဆေးဖြစ်သွားမှဝေးမြချင်ရင်ဝေးမြပါနော်ကျေးဇူးတင်ပါတယ်ဖြူပြောကိုပြောမှာပါဖြူနှလုံးသားအနာကျက်သွားတဲ့အချိန်ကျရင်ပြောပြမှာပါရှင်ဖြူနားလိုက်တော့နော်လူရာရှိရင်လည်းပြောငါနေ့ပြီးနားမှာရှိနေပေးမယ်ခုကူပြသူတို့ကျမတငယ်ချင်းကိုပြန်တွေ့အောင်ကူညီပေးရတော့အားလုံးကျေးဇူးတင်ပါတယ်နော်ဒီနေ့တော့ပြန်လိုက်တော့နော်ပြီးမှတွေ့ကြတာပေါ့ဟုတ်ကဲ့ဟုတ်ကဲ့မဖြူလင်းဆိုလဲခီးပန်းလာတာနားလိုက်ပါဗျာဒီကကိုကြီးလက်တို့လဲပင်ပန်းလာကြပြီဆိုတော့ကျွန်တော်ဆိုင်ကိုတွားရအောင်လေခင်ဗျားတို့လည်းခီးပန်းလာတာဆိုတော့အနားယူဖို့လိုတယ်။ကဲကျွန်တော်တို့ပြန်တော့မယ်။ခွင့်ပြုပါအောင်နော်။မပြုလို့ဆိုစိတ်ချလက်ချအနားယူပါနော်။ဘာမှအားငယ်စရာမရှိဘူး။လူရာရှိရင်လည်းကျွန်တော်တို့တက်နိုင်တဲ့လောက်ကူညီပေးမယ်။ဟုတ်ကဲ့။ဖြူအခုလိုကူညီပေးလို့အားလုံးကိုကျေးဇူးတင်ပါတယ်ရှင်။
แกผิวเอ๋นี่ฟ้องสะท้าลุงารู้อารมณ์ยောက်ล่ะเว้ยนี่เนียวก้าวเหรอล่ะซอรี่ว่ะเฮ้พี่เกเรเนี่ยแล้วก็งาอมุตะคู่ไล่เนี่ยล่ะโหนี่สิไม่ยောက်ผิดไล่ปูนี่ก้าวมาเด้ขวัญญูเอ๋นี่แหละงาสิเนี่ยไล่ลาเนี่ยแหละเฮาနေလို့တော့နေအဓိကထားပြီးလောက်အောင်မှာပေါ့မဖြူကြီးဒီမှာတခါလေးမနဲ့စာဆိုင်ရအောင်လို့မွေးငါတွေယူလာခဲ့တယ်ဟိုအားနာစရာမလိုဘူးနော်ကျွန်တော်ဆိုင်ကားပဲဆိုတော့အားမနာနဲ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မဖြူနေကောင်းတယ်နော်မျက်နှာလေးလန်းဆန်းနေလို့ပဲကိုကြီးလက်နဲ့ကိုကြီးဘုံတို့ပို့သားရဲ့မြေတားကြောက်နေကောင်းလန်းဆန်းပါတယ်ရှင်ကဲကဲကဲအားလုံးမထိုင်ကြပါဦးအကြာကြီးပဲမတည့်ရက်နေရကဲဖြူကဘာပြောချင်လို့လူစုံတက်စုံခေါ်လိုက်ရတာတော့ဖြူလေးဖြူဘဝစကြောင်းကိုပြောပြချင်လို့ပါပြန်ရောက်ခါစားတော့ရင်နာလို့မဆုံးကြေကွဲနေရလို့ပြန်တော့မတွေးချင်ဘူးဒါမဲ့အရင်ကပြောခဲ့တယ်လို့ပဲဖြူဘွားနဲ့ရင်မြည်ရလိုက်ရတဲ့သင်ခန်းစာကိုနောက်လူတွေမခံစားရအောင်လို့ဝေမျှချင်လို့ပါဖြူအကြောင်းကိုဖြူကိုယ်တိုင်ကလွယ်ပြီးဘယ်သူမှမသိဘူးလေဖြူကိုယ်တိုင်ပဲပြောပြရမှာပေါ့အော်တကယ်ချင်းရေခွာညိုရေငါ့ကိုတနာစရာတဲ့တော်လို့ပြုတ်မှုဆက်ဆန်တာရင်းတနာကြည့်ကြည့်တာရင်းငါမလိုချင်တော့ငါကြံရှိနေတဲ့ဘွားကိုတော့အချိုးရှိရှိနေသွားချင်တယ်အေးပါဟာငါအချစ်ဆုံးတငယ်ချင်းတယောက်အတွက်ငါမှလည်းနာကျင်ပိုင်ခွင့်ရှိပါသေးတယ်ဟာအခုလိုပြောပြဖို့နင်နှစ်စိတ်ကိုပြင်ဆင်ပေးလားอืมဖြူပြောတဲ့အထက်မှာနားချက်စရာတွေပါရင်လည်းနားလည်ပေးဖို့အတွက်ကြိုးပြီးတောင်းပန်ပါရနော်တကယ်တော့လေဖြူကတိဂီတာကိုယူထုတ်ခဲ့တဲ့အနုပညာပိုးအပြည့်နဲ့ကောင်းမလေးတယောက်ပါတက္ကသိုလ်တက်နေတော့မှအနုပညာလဲဝါသနာရှိဂီတမှာလဲပါရမီအနည်းချင်းပါလေတော့စားတော့ဆိုင်ကြီးတစ်ခုရဲ့ဂီတတီဝိုင်းမှာအလို့ရခဲ့တယ်။အဲ့မှာပတ်စံလဲရချောင်းလဲအေးစေးတက်နိုင်ပြီးတော့အစိုးလဲကောင်းကောင်းလေးကျင့်လို့ရနေတော့ချောင်းပြီးသွားတာတော့မှနှစ်တွေအကြာကြီးလှုပ်ခဲ့တယ်။အဲ့ဒီအချိန်ကခွာညိုရန်ကုန်မှာတင်နေသွားတက်နေတဲ့အချိန်ပေါ့။စားတော့ဆိုင်မှာတခြင်းဆိုတာဆိုတော့လဲလူတွေရဲ့အထင်မြင်သိမှုတွေတချို့တော့ဧည့်သည်တွေရဲ့ရှိစသေးလောက်တာကြီးလဲခါစီပြီးခံခဲ့ရတယ်။ဒါမဲ့လေဖြူကစားတော့ဆိုင်မှာပဲဂိတ်ဆုံးချင်တာမဟုတ်ဘူး။ကျောင်းစိတ်လေးရလက်ကျင့်မှုလေးရတော့ပတ်စံစုပြီးတော့အခွေထုတ်ဖို့အထိအိမ်မက်တွေထားခဲ့တာပေါ့ပြီးတော့ဖြူကကြောက်တတ်တဲ့လူတောင်မဟုတ်တော့ရေမှန်းချက်တွေပြေဝါကိုတွန့်ဆုတ်နေတာမျိုးလည်းဘယ်တော့မှမရှိခဲ့ဘူးဟုတ်တယ်ဖြူကအရန်တတိရှိရဲ့မိန်းကလေးကျမတို့ဆယ်တန်းတော့ကျမပတ်စံအိတ်ကိုလူပြေးသွားတဲ့လူနောက်ကို तू ကလိုက်ပြီးတော့အရယူပေးခဲ့တာစိတ်တက်လေတအားကြန့်ခိုင်နေကျမဆိုရင်သူ့လူတတိရှိရဲ့လူမျိုးဖြစ်ချင်ခဲ့တာအဲ့ဒီတတိရဟိုလဲရောက်ကိုကို့ဒုက္ခပေးဖို့ဖြစ်လာခဲ့လေမိခွန်ညိုရဲ့နင်းလည်းအရန်တတိရှိရလူပဲလေအခုလိုမျိုးလူကုံကူးရှိနေတရားလို့တာတော်ယုံတတိနဲ့တော့ဘယ်ဖြစ်မလဲအဲ့ဒီတိတော့အစဉ်ပြေနေတာပဲနော်မဖြူလင်းစိုးစီးပွားရေးလည်းကောင်းပညာနဲ့အတွေ့အကြုံလည်းရတာပဲဟုတ်ပါတယ်အဲ့ဒီစားတော့ဆိုင်ကနာမည်ကြီးရောလာတဲ့ဧည့်သည်တွေလည်းများပါတယ်ဒီလိုနဲ့ဧည့်သည်တွေထဲမှာတိဂီတာလုပ်ငန်းရှင်တယောက်လည်းပါဝင်လာခဲ့တယ်သူကသူတော့တိဂီတာလုပ်ငန်းရှင်လို့မိတ်ဆက်ပေးခဲ့တဲ့သူနဲ့ရင်းနှီးကျွမ်းဝင်လာတဲ့နောက်မှာသူအဖြူကိုပြေပမှာထွက်ပြီးတချင်းဆိုဖို့သွေးဆောင်လာခဲ့ပါတယ်။ဒါဆိုပညာသားပပနဲ့ပပနဲ့ကိုကိုချင်းကပ်ခဲ့တာပဲ။ဟုတ်တယ်။အင်မတန်ပါနေတဲ့အတွက်သူအကွက်ရွှေ့တာကိုခံလိုက်ရတာပါ။သူကဖြူအားနဲ့ချက်ကိုလည်းတိခဲ့တယ်။ဖြူအိမ်မက်ကိုလည်းတိခဲ့တယ်။နောက်ဆုံးဖြူရီမှန်ချက်တွေကိုတိသွားတဲ့အခါဖြူကိုသူ့အကွက်ထဲဝင်အောင်လှုပ်ကလွယ်သွားတော့ပေါ့။ဖြူကတချင်းပဲဆိုတတ်တာလေ။အမှုပညာဝန်းစာမပြေဝသေးတော့နိုင်ငံခြားဂေတာကျောင်းတစ်ခုမှာဆိုပညာကိုလေ့လာဖို့ကုညီပေးမယ်လို့ပြောလာတယ်။ဖြူမှနိုင်ငံခြားသွားပြီးပညာသင်နိုင်တဲ့အထိလုံလောက်တဲ့ငွေမရှိလို့မသွားနိုင်တော့ဘူးလို့ပြောတော့သူကကုညီမယ်လို့ပြောလာတယ်။အခွေလဲထုတ်ပေးမယ်တဲ့။အခွေပေါက်လို့ဝင်ငွေပြန်ရရင်သူ့ကိုပြန်ပေးရမယ်ဆိုတော့ဒါများတတယ်လေလို့ထင်ခဲ့မိရဲ့။ဟိုမိတ်ဆွေဖြစ်တာလဲတော်တော်ကြာပြီဆိုတော့သူ့ကိုယုံလိုက်မိရဲ့။အနာဂတ်ဟာရွှေနဲ့ခင်းထားတဲ့လမ်းဆိုပြီးတော့အိမ်မက်တွေပေးလာတော့ဖြူလဲဝမ်းသာအားရနဲ့သူ့ကံလန့်ချက်တွေကိုလက်ခံခဲ့တယ်။အင်းလေဒါဖြူလင်းစိုးရဲ့အပြစ်လည်းမဟုတ်ပါဘူးတဖက်လူကယုံကြည်ရအောင်ပြောခဲ့တာကိုအပြစ်မဟုတ်ဝင်မဲ့လဲနှစ်မုံခဲ့တာတော့အမှန်ပဲသူ့ကိုလူကုန်ကူးလိုက်မယ်လို့လုံးဝမထင်ခဲ့တာကျွန်မညံ့ခဲ့တာအဲ့ဒါကြောင့်အဖိုးခပေးလိုက်ရတာလူတွေကိုခေါင်းပုံဖြတ်ပြီးအကျိုးမျက်ရှာတဲ့သူတွေပေါ့သူတို့ကသူတို့ပြစ်မှတ်ထားတဲ့လူတွေကိုရွေချက်ရှိရှိအချိန်ပေးပြီးမျှတတ်ကြတယ်လေငါးစာချရင်ပေါ့ငါးစာဟပ်မိပြီဆိုရင်တော့ယုံထွက်လို့မလွတ်နိုင်တော့ဘူးဒါဟာလူကုန်ကူးသူတွေရဲ့နီလန်းတွေကလိန်လေလက်ဖျားတဲ့နီလန်းဘဝအချင်းတွေကိုအလွဲသုံးစားလုပ်တဲ့နီလန်းတွေကိုတုံးလိုက်တာပဲသူတို့ရင်းနေရတာဗစက်နဲ့အချိန်မဲရှိရယ်လေလူကုန်ကူးသူတွေကသူတို့ရဲ့တားကောင်တွေကိုစုဆောင်းပြီးတော့အခြားတနေရာကိုတည်ယူပို့ဆောင်တာမျိုးလုပ်လို့ရှိပါတယ်ဝန်းနေစရာကောင်းတာလူကုန်ကူးခံရတဲ့သူအများစုကသူတို့ကိုလူကုန်ကူးခဲ့တဲ့သူတွေနဲ့ယင်းနှီးကျွမ်းဝင်ကြတယ်
ဆူလိုရာလူကုန်ကူးသူတွေဟာကိုယ့်ရဲ့မိတ်ဆွေချစ်သူဒါမှမဟုတ်ဆွေမျိုးသားချင်းတွေရဲ့လည်းဖြစ်နိုင်တယ်လေကို့အိမ်နေချင်းတို့အာနာရှိရဲ့လူတို့အလုပ်ပွဲစားတို့ရဲ့လည်းဖြစ်နိုင်တယ်ပြီးတော့လူကုန်ကူးသူတွေဟာအမျိုးသမီးတွေကြီးပဲမဟုတ်ဘူးအမျိုးသားတွေလည်းဖြစ်နိုင်နေဆိုတာ ชื่อเปียงจีนสายาปัญญาเป้ชินเนี่ยลูกกงกูมุสายาอเมียนพ่นเป้จินเตนะมางารุติงแกยาราริโอตริยะเมียเผื่อเยဟုတ်တယ်အဲ့ဒါတိတ်မှန်တဲ့အချက်ပဲငါလဲယုံကြည်မိတဲ့မိတ်ဆွေကြောင့်တစ်ဖက်နိုင်ငံကိုရောက်သွားခဲ့တာပါဟုတ်ပြီတစ်ဖက်နိုင်ငံရောက်တော့ဘာတွေဆက်ဖြစ်တယ်လဲတကယ်ပဲအဆိုတင်တက်ရလားအခွေရောထုတ်ပေးလားအမှုပညာကြီးတွေဘာတွေကိုရလားဟွန်းဘာမှမတင်ခဲ့ရလို့ဘာမှလည်းမရခဲ့ဘူးအဲ
ตัวอะโลเคชั่นเจ้าน้องมาไล่ลาเมย์หรือเปล่าเลยพี่ว่าเลยอังกฤษหรือเนี่ยเนี่ยประมาณจะโดตัวมาบาลเลยตัวไหนมาบ้างสูบยาอยู่จิ้มมือชิกเลยหัวบ้าก็พี่ว่าลิซี่มาลาจูเขยจ้าเลยน่าจะสาดเอาใส่ตะคุกเขาว่าเปล่าแต่เช่นสุขัยเนี่ยทุกวิบวับไปเลยอุบัติเหตุเลยพี่ว่ามีมาเมย์เลยหรือวิบวับจะโตมันเลวกูเลยเสียเสียกาวเนี่ยอุบัติพี่พัสดุเลยตัวตีน่าบีเอ็นเอาไปมาหรอพี่บ้ามาลุลุไม่เอาหรอ ตัวเต็งน่ะพี่เอ็นเอาไปมาหรอพี่บ้ามาลุลุไม่เอาหรอตัวจุยเราซาปีเราอยู่ใครเราลูกอะไรเฉยเนี่ยอยากตัวเลยพี่เอ็นลูกอาเขาตรงเนี่ยซาปีบีบีเลยตรงเนี่ยพี่มาพี่ลูกอาเขาอยากมาเลยอ๋อลุงตีเราไหมไม่พี่ว่าบ้าพี่มันเบี้ยวละเบี้ยวเราบ่พี่ว่ามาลุงไหนลุงรู้สึกจะที่มันแข็งเบี้ยวเราพี่อยากได้ซาเลยงัดท้าเลยตัวลูกจะจะเชื่อในสูบีอะไรมาลุงจะลงเล่นเวียอะไรไอ้เนี่ยเนี่ยทวดพี่รู้เลยไม่เอา เศร้าหนุ่ยชาท้าทวดพี่เนี่ยเก่ามาเลยเดียวสวยตั้งแต่เราพี่แข่งอ่ะอันนั้นพี่ว่าแต่เที่ยวตัวเบี้ยวเลยตะคุกุมยานาเลยมูลวัยนี่ตลาลูกบ่ที่เราไม่รู้ว่าจะมาทำอะไรตัวบ่มาดูท่าบูจะมาไม่สวยอะไรเงี้ยมาเศร้าหนึ่งเลยไหมเบี้ยวตัวจะมาเอากีตาร์จ้าวขอตามาลูกตัวเบี้ยวอะไรเลยเพราะตัวยิ้มเบี้ยวเลยอันนั้นเลยมูลวัยเราไม่หอบบูเลยมีไม่สวยอะไรไม่โอ้ฮารุสียังซาไลต์อะไร งามันไม่รู้สูบันนาไปไม่กี่เดือนราจินเล่าเวลาอะไรเชี่ยรูปโยมาเช่นแล้วไม่ใช่เราสอนตีอ่ะซาตองสายน้องเวียนแต่เลี้ยงมาแบบนี้ป้ามาจ่ายยามีอะไรสิบเจ็ดสิบเก้าเนี่ยสิบกุญยาเก้าเนี่ยเงี้ยแค่เนี้ยมาเชิงรู้ใจนี่แกมาพี่ว่าเราตัวเจ้าหนึ่งมาแบบน้องเจ้าดาวบอกเช่นที่เกี่ยวพี่ว่าเงื่อนจวนพี่ตัวแค่ไหนบ้างไอ้ลูนันนั่นละจะมาเนี่ยแต่ที่อ่ะเอาไว้เป็นหลานเนี่ยแต่เช่นส่วนยิ่งกับพี่เปล่าแล้ว พี่เจ้าแก่ยิงแกทำให้ปลุกลูกพี่ลุกมาเลยมาลุกตลอดวันนี้อุ้ยป้าป้าพี่รออุ้ยเป็นล้านเนี่ยไอ้เนี่ยพี่บัวยังไงเนี่ยเว้ยไอ้ยังมูนี่ไอ้เดนี่เอาหัวไอ้แกมุแต่ที่ทำไปไรเดนี่อะพี่คู่กูก็ตัดเท้าสบายใจชาไรเดนี่เว้ยใช่ไหมพี่อะไรเนี่ยจะเสร็จหรือวะ ความอยู่เย่ทุกคนพิวเซนเอาไว้ด้วยล่ะเลยเนี่ยอยู่จริงแค่ไหนยังมาเลยพี่เอ๋แต่น้าเนี่ยกำลังเรียนอะไรตั้งเองเนี่ยมาไม่เข้าบ้าวฮะคุณนี่ลงชงมาบีนี่เราต้องหาไปไม่ดูเลยไม่ใช่เอาบ้าวพี่เอ๋มาพิวเล่นสู้เย่พิวเซียสการ์มันใช่เราบ้าวเปล่ากูเปลี่ยนเต็มมาเนี่ยแต่แกสู้ตุลูกาตาโกจินซาที่มันใช่แค่ไหนมาพิว กูหลบเพื่อนเปล่าเลยลูกฉันรู้ไม่พี่ทีมตีบ่าวเปล่าฉันรู้เลยกูจินสาบอะไรกูว่าตัวน้าป่าเราเลือกสองยังไงไอ้แม่น้ากูไล่แค่ยังไงดูเรียบบ่าวเปล่ากูจินสาบอะไรเปล่าเข้าบ่าวอะไรเปล่ากูรู้มีทุกพ่อเปล่าเยอะแต่ที่กูร้องตัวเราเลี้ยงลีซ่าในบ่าวเปล่าฉันรู้น้องลาน้องตาเลยมีกองตาจะมีเลยด้วยที่เราไม่จงตุยอย่างฉันรู้สวยงามจูซาบ่าวไหมกูรู้มีไม่อยากจีซูจะมาเลยเชี่ยพี่เลี้ยงไม่มาตาเว้ยไม่กินลีซูร่าฉ
กูรู้มันพี่เอาลูกเราที่ไปเจนะขวัญโยนี่ลูกเบี้ยแม่มาเองลูกเบี้ยมาบอกตั้งไงจีนี่ยันที่ที่เชียร์เว้ยงาตอนนี้เนี่ยมาสู้เองเลยอัตตาท้องชินัยมาไม่ลำติวจานี่มาผิวเลนสุกะเป็นลูกบีเปียโนลาราโรพี่อามาเลยแบบเจ้าแม่เทเน่หูผิวอัตเตบุส่งเสียทับีดามุไต่ปัวคงช้าเมลูซินซานีโรมาเว้ยเกิดเช่นยาวลากี้อ่ะฮะเอาละเป็นลูกยาวลาทาเลยพี่จันโอแค่เนี่ยลีบีเซียเจ็ดเดลี
aircon ပြတ်တော့ပြင်းတဲ့သူကိုခေါ်ရတာပေါ့လာပြင်းတဲ့သူကပြင်းနေတော့မှဖြူနဲ့စကားပြောဖြစ်ပြီးတော့ညမလူမျိုးမှန်းသိသွားတယ်သူကစိတ်မကောင်းတဲ့ပုံနဲ့ကြည့်ပြီးတခုမဲ့ပြောတယ်ဒီည9နာရီအရောက်တန်လျာအရှိကိုထွက်လာခဲ့ပါတဲ့ကျွန်တော်နာမည်လူခင်မဦးပင်သားည9နာရီအတိအကျတန်လျာအရှိကိုလာခဲ့ဒါပဲပြောတယ်သူပြန်သွားတဲ့အချိန်ကျတော့ဖြူထမင်းစားတယ်အိတ်တယ်ဘာပဲပြောပြောတကောင်းထန်ညမနဲ့တော့ဘူးဆိုပြီးတော့တခြားလူမျိုးတွေထက်ဆိုင်ကိုယ့်လူမျိုးကိုပဲယုံကြည်လိုက်တော့မယ်လို့ဆုံးဖြတ်လိုက်တယ်တေဖို့တော့တတိရှိနေသေးတာအသက်ရှင်မှုဘာလို့တတိမရှိရမလဲဟုတ်တယ်မလားအဲ့ဒီညမှာဘာဆက်ဖြစ်သွားလဲတကယ်ပဲတွေ့ခဲ့ရလားငါရှင်နေအောင်တုံလာပြီဟဲ့ तू ကတကယ်အံ့ဩဖို့ကောင်းတယ်ခရိုင်အတိမှပဲ तू တန်ရရှိကိုစိုက်ခဲနဲ့ရောက်လာတယ်ဖြူကအထွတ် तू ကအရောက်ဖြူကိုစိုက်ခဲပေါ်ဆွဲတင်ပြီးတော့တခါတည်းတမ်းမောင်းတာအသက်ရှူချိန်တော့မရလိုက်ဘူး तू ကတကူတော့စိုက်ခဲသမားတယောက်ပဲစိုက်ခဲမောင်းတာအရန်ကျွမ်းတယ်ဘန်ကောင်းမြို့ထဲမှာ तू ဘလို့မောင်းလိုက်လဲဆိုတော့မပြောတတ်တော့ဘူး तू ခါကိုတင်းတင်းဖက်ပြီးလိုက်လာမိတာပဲသိတော့တယ်အဲ့ဒီအချိန်ထိ तू ဖြုတ်နာမယ်တော့မသိသေးဘူး action ကားတွေရိုက်နေသလားအောင်းမရတယ်မဖြူနေဆိုရယ်တကယ်ဇက်ကြမ်းပဲနောက်ကနေလိုက်လာတာတွေပါရောရှိသေးလားရှိမှာပေါ့ဖြုတ်ချင်နေရထွက်ပြေးဖို့အင်အားမရှိနိုင်တဲ့အချိန်တွေမျိုးသူတို့ပော့ဆသွားရတဲ့တူရယ်ချက်ချင်းတော့မလိုက်လာကြဘူးသူတို့လိုက်လာလို့မိသွားရင်ဖြူကအကြောင်းမဟုတ်ပေမဲ့ကိုလူခင်ကဖြုတ်ကင်တင်ဖို့ပဲစူးစမ်းရလေ तू တခုခုဖြစ်သွားမှာတော့စိုးရိမ်နေသူကဖြူပစ္စည်းတွေအားလုံးကို나ယူလို့အဝတ်စားတော့အစားအကုန်ပြစ်ခိုင်းတယ်။သူတို့ပေးထားတဲ့ပစ္စည်းတွေမှာဆက်သွယ်ရေးကိရိယာတွေခြေရာခံပစ္စည်းတွေပါနေမှာစိုးလို့လေ။ပြီးတော့လမ်းမှာပဲအဝတ်တွေဝယ်ပေးပြီးတော့သပင်လည်းအယောင်ပြောင်းခိုင်းတယ်။အဲ့ဒီအားလုံးသူပဲလုပ်ပေးတာ။တညလုံးစိုက်ကဲနဲ့တင်ပြီးမောင်းလာဖြူမှာကြောက်လဲကြောက်ချမ်းလဲချမ်းနဲ့ညတကောင်လောက်ရောက်တော့တောက်တဲ့မျိုးကဟိုတယ်တစ်ခုမှာဝင်လာတယ်။သူတကယ်ရင်တယောက်ကအဲ့ဟိုတယ်မှာအလုံးလုံးနေတော့အဆင်ပြေသွားတယ်။ဟိုတယ်မှာပဲဆက်နေရင်မိသွားမှာဆိုလို့နောက်ရက်မှာပဲစိုက်ကဲအလဲလေလုပ်ပြီးတော့နောက်တစ်စီးနဲ့ခီးဆက်ခဲ့တယ်မဲဆောက်ကနီးပေမဲ့မသွားရဘူးအစ်စ်စည်းတွေများတော့ချင်းမိုင်ကိုပဲတောက်လျှောက်သွားတယ်အဲ့ဒီကနေမှမဲဆိုင်အောင်ရောက်တာအဲ့မှာကိုကြည်လက်တို့နဲ့တွေ့တာပဲမဖြူလေးဆိုရဲ့ဇလန်းကတော့တီဗီမှာလာနေတဲ့ပညာပေးရုပ်ရှင်ဆက်ဆံပဲဗျာပညာပေးရုပ်ရှင်ဆိုတာအပြစ်မှတကယ်ဖြစ်တာတွေကိုအများပြည်သူသိရှိအောင်အပြစ်မှန်တွေအပေါ်မှီညမ်းပြီးပုံဖော်ထားတာလေမီဒီယာအကျယ်ပြန့်ပြီးမြန်ဆန်တော့အတိတရားတစ်ခုကိုမီဒီယာကနေဖြန့်ကျက်လိုက်တာအလွယ်ကူဆုံးနဲ့အထီးရောက်ဆုံးပဲလေဒါပေမဲ့အမှန်ကန်တဲ့သတင်းဖြစ်ဖို့တော့လိုတယ်ကိုကြီးလေးတို့ညီကိုနဲ့တွေ့ပြီးဘာရီဆက်ဖြစ်လဲဗျာကျွန်တော်တို့လည်းကိုပြားသူအကူကြီးတောင်းထားလို့မဖြူလင်းစိုးကိုနေဆက်မှာသွားဆောင်ဆန်းခဲ့တယ်အဲ့ဒီကစားသုံးဆိုင်တစ်ခုမှာပေါ့ရှင်းလင်းပါလိဝင်ဆိုကြတာနဲ့တပတ်လောက်ကြာသွားတယ်ဗျာနောက်တော့ကျွန်တော်တို့တဲနေတဲ့ဟိုတယ်စီကိုမဖြူလင်းစိုးကဆက်ဆိုင်မြတ်ကိုရောက်လာတာပဲကျွန်တော်မဖြူလင်းစိုးကိုရင်တော့မြင်မှုဝင်မယ်အခုကတော်တော်လေးပြောင်းလဲသွားတယ်စပင်းလဲအယောင်တွေပါရီစိုးတာတော့မှတ်တောင်းမှတ်မိဘူးဒါပေမဲ့ကျွန်တော်တို့ကဂီတသမားတွေလေအတန်နဲ့ပတ်သက်ရင်တော့ကောင်းကောင်းနားလေကြပါတယ်မပြူလင်းဆိုးရဲ့အတန်အမှတ်မိရလွယ်ပြီးကျွန်တော်တို့သတိထားမိလောက်တဲ့ထူကြတဲ့အတန်မျိုးဆိုတော့သူ့အတန်ကြတာနဲ့ဒါအဆူလိုပြူလင်းဆိုးများလားဆိုပြီးမရေတရေနဲ့တွားမိလိုက်တာတကယ်ဖြစ်နေတယ်အတန်ကြတာနဲ့မှတ်မိတယ်ဆိုတာတကယ်ပဲလားဗျဒီမှာကိုပြသူဗျာကျွန်တော်ရှင်းပြမယ်အဆူတော်တွေမှာထူကြတဲ့အတန်ပိုင်ရှင်တွေရတာအောင်မြင်မှုများတာလို့ကျွန်တော်ခံယူထားခဲ့တာဒီသချင်းကြတာနဲ့ဘသူဆိုတာလဲဆိုတာတန်တိနာမျိုးပေါ့အတန်ကောင်းရုံနဲ့အဆူတော်ဖြစ်မလာဘူးလေဥပမာစီတူလင်းဆိုရင်အတန်ကြတာနဲ့စီတူလင်းမန်းတန်းသေးတယ်ဖြူဖြူကျော်သိန်းဆိုကြတာနဲ့တူမန်းတန်းသေးတယ်လေတချင်းတွေနဲ့နားရင်ပြီးခန်းစားတတ်တဲ့သူတိုင်းဘသူဆိုတာလဲဆိုတာသိကြတယ်ဂီတနှုတ်တွေတတ်နေမှာမဟုတ်ပါဘူးဗျာအေးဗျာကိုကြည်ပုံးပြောသလိုပဲဂီတနဲ့ပတ်သက်ပြီးကျွန်တော်ကတော့ဘာမှမသိပေမဲ့အောင်မြင်တဲ့အဆူတော်တွေဟာထူးခြားတဲ့အတန်မျိုးကိုပိုင်ဆိုင်ထားတာဆိုတာကိုတော့လုံးဝလက်ခံတယ်ဗျာအတန်ကောင်းအဆူကောင်းပြီးထူးခြားတဲ့အတန်ပါရှင်ဖြစ်နေတဲ့မဖြူလင်းစိုးကတော့တကယ်ကိုထူးထူးခြားခြားပဲဗျာ။ဘာဖြစ်လို့လဲကိုပြသူရဲ့။အော်အတန်ကောင်းလို့လူရုပ်မာတွေဒုက္ခပေးတာခံခဲ့ရတယ်လို့အတန်ကြောင့်ပဲပြန်လို့မြောက်လာခဲ့တာလို့တွေးမိလို့ပါဗျာ။ဟုတ်တယ်နော်။ကိုပြသူပြောမှပဲဖြူလင်းတွေးမိတယ်။နောက်ကဘာရီဆက်ဖြစ်သွားသေးလဲယင်ကိုကြည်လက်။အတူချုံးပြောရရင်မဟုဘင်ကကိုလူခင်ကကျွန်တော်နဲ့မဖြူလင်းစိုးနဲ့အတိရမန်းလဲတိရောကျွန်တော်လက်ထဲအပ်ပြီးတော့သူပြန်သွားခဲ့တယ်။တော်တော်လေးကိုကျေးဇူးတင်မှုကောင်းတယ်လို့ဗျာ။လမ်းတစ်ချောင်းလုံးသူပဲအားလုံးကုန်ခံသွားတာဘာမှလည်းပြန်မတောင်းတကယ်လေးစားစရာကောင်းတဲ့လူပဲသူပြန်သွားရင်အန်ရီတခုခုကြုံရမှာတော့စိုးရင်မိတယ်ကျွန်တော်လည်းသူများလိုက်လာမှစိုးလို့ရန်ကုန်ကိုအမြန်ပြန်လာခဲ့တာပဲကျွန်တော်နဲ့တွေ့တော့ကတော့မတ်ဖြူလင်းစိုးအရန်ကြောက်နေလို့ဘာမှမမီးတော့ဘူးလေဒီလိုမျိုးကိုလူမျိုးအချင်းချင်းရိုင်းပင်းကူညီတဲ့ကိုလူခင်လိုလူမျိုးနိုင်ငံတိုင်းမှာရှိတဲ့နေဗျာကိုလူခင်လိုမျိုးအားနေတဲ့ဘက်မှာမှန်ကန်တဲ့ဘက်မှာရက်တီဖို့ဆိုတာတော်ရုံမလွယ်ဘူးဗျကိုလည်းဒုက္ခရောက်သွားနိုင်တာကိုသိရတဲ့အဆုံးအထိကူညီပေးခဲ့တဲ့စိတ်သက်ကတော့ရှားမှရှားပဲဗျာကျွန်တော်တို့တွေဘလို့ပဲအခက်ခဲကြုံပါစေအမှန်တရားဘက်မှာအားနေတဲ့လူတွေဘက်မှာရက်တီဖို့နှီးပေးလမ်းပြသွားတာဗျဟုတ်တယ်နော်နိုင်ငံသားကောင်းပီတာရဲ့စိတ်သက်ပေါ့ကုလူမျိုးရဲ့လို့မှမဟုတ်ဘူးကိုချင်းစာစိတ်လေးသာလူတိုင်းမှာရှိရင်လူကုန်ကူးမှုဆိုတာဖြစ်လာတော့မှမဟုတ်ဘူးဖြူရဲ့နှိစလန်တကယ်ဝင်နာစရာကောင်းတာပဲမ
อูเบงก็กูลูกเคเน่ดาไม่ตรึกแกอูสวยเนาะง่าโหเราเนี่ยเราตรึกอ่ะมาไม่ห่มงาตะเกลุ๊ดออกมางาบัวโหရှင်เล่นเน่တော့แทบไม่เป็ดซี้ซี้จริงลูกงูไข่ยายเบร้อมาเปลี่ยนยงถั่วနိုင်มั้ยเลยสรว่าไม่ตีနိုင်น่ะหมดงาแทบพี่สอก็ไม่คันน่ะลูกงาอซ้องๆที่ตรึกแกตะเกลจ้ะพอกาวน่ะลูกงูจิ้นสรว่าเฉิงกาละอาจารย์พี่နိုင်ดิลูกาละอตูลีเล่พี่နိုင်เน่เน่ๆจีบีจ่ายเองเล่จ่ายနိုင်เน่ดามาไม่ห่มเตยแท้เล่พี
ဖြူလေးညတိုင်းအိမ်မဆိုးရင်မှတ်တယ်ဖြူဘသူမှမယုံရဲတော့နောက်ပြီးမှန်ကြည့်လိုက်တိုင်းလည်းကိုကိုကိုယုံမုံမိရဲ့ဖြူပဲဝင်းကျင်ကိုလည်းယင်မဆိုင်ရဲအခုလိုစကားတွေပြန်ပြောလာနိုင်တာ ခွာညိုကဖြိုးချစ်ဆုံးတငယ်ချင်းလေးဖြစ်တယ်ကိုကြည်လန့်ကိုကြည်ဘုံတို့ကဖြိုးကိုကိုကြီးခဲရလို့လည်းဖြစ်တာကြောင့်နောက်ပြီးကိုပြတော်ကလည်းခွာညိုခင်ဘုံလောင်းဆိုတော့ဟဲ့နေပါရှောက်ပြောနေရလေဘလို့လို့ခင်ဘုံလောင်းလဲဟာရိုးရိုးမိတ်ဆွေပါဖြူရဲ့ဘာမို့ရမှာလဲငါ့ကိုဟိုညီကိုတွေပြောပြပြီးပြီသူတို့ကလည်းနေဆက်မှာငါ့ကိုလိုက်ရှာနေတာဆိုတော့မင်းမြန်ရင်တို့အကြောင်းရောက်သွားတာပဲ
တော့ဝှက်လေတာပဲပြို့ကိုပြာသူကရီစားစကားပြောဖို့ကြံနေလူကုန်ကူးမှုစီပဲဥတီသွားနေတာခုတော့မတ်ဖြူနဲ့တွေ့မှာပဲရှင်းနေမှလေးတယောက်ခံလိုက်ရပြီပြို့ပြို့ကကျွန်တော်မင်္ဂလာဆောင်မှာမတ်ဖြူလင်းစုကိုတချင်းစုခိုင်းမယ်တဲ့ကိုပြာသူရှင်တော့အဲ့ဒီစကားရှင်းရှင်းပြောရလေကျမကကျမတငယ်ချင်းကိုပဲရှာခိုင်းနေဟာကျွန်တော်တို့တက်တယ်ရှိပါတယ်ပြို့ခွားညွေကိုပြာသူကကျွန်တော်တို့ရှောက်ပြောပြတယ်ဆိုပြီးပြူခွာညိုလောင်းစိတ်ဆိုးနေသေးတယ်လေကြည်စမ်းကြည်စမ်းသူတို့အားလုံးပေါင်းပြီးလူလာချုပ်မိဖြူနင်လဲသူတို့ brain wash လုပ်တာခံလိုက်ရတယ်ပေါ့ဟုတ်လားနင်မင်္ဂလာဆောင်မှာငါတေချာပေါက်တခြင်းဆိုပြီးမှာပါဟာအခုလိုတော့ရှက်ရမ်းရမ်းနေပါနဲ့အေးကြည်စမ်းကြည်စမ်းမျက်နှာကြီးတော့နီလာပြီဖြူဟင်နင်ပြောလားနင်အပြုံးရည်ပြန်တွေ့ရလို့ငါအယံဝန်းတာလေတိလားပြောတာပေါ့ဒီလိုမျိုးလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါမရည်ရတာမှတော်တော်ကြာခဲ့ပြီငါရင်ကဖြူလင်းဆိုးမဟုတ်တော့ပါဘူးကွာစိတ်သစ်လူသစ်နဲ့ပြောင်းလဲသွားမယ်ဖြူလင်းဆိုးပါဟုတ်တာပေါ့ငါတည့်ရဲ့ဖြူလင်းဆိုးဟာလွယ်လွယ်နဲ့စိတ်တက်မကြပဲလောကရန်ကိုကြံ့ကြံ့ခံသွားမယ်မိန်ကလေးတယောက်ပဲကဲမျိုးသမီးတို့စကားပြောနေအောင်ကျွန်တော်တို့ကိုပြာသူယူလာတဲ့မနှက်စာလေးစားရအောင်မယ်ကျွန်တော်တို့အမျိုးသားတွေပဲသွားပြင်ဆင်လိုက်တော့ဟေးအားနာစရာကြီးယူလဲယူလာပေးရသေးရဲ့ပြင်လဲပြင်ဆင်ပေးရသေးရဲ့ဆိုတော့ဟာအားမနာပါနဲ့မဖြူရဲ့ကျွန်တော်တို့မင်္ဂလာဆောင်မှာတချင်းဆိုဖို့အကျိုးစီရင်တတ်ထားတယ်လို့သဘောထားပြပါဗျာဟဲကြည်စမ်းနောက်ဆုံးတော့ဒီဘူရာပဲစိုက်နေရှင်ဟာလေတကယ့်ရှိနေလှုပ်ရှားဖို့ပဲကောင်းတယ်သိတ်ကိုစကားတက်နေပေါ့လေကဲပါစိတ်တွေပဲတူမနေနဲ့ပကံနဲ့တော့ထည့်ပြီးပြန်လာခဲ့မယ်မပြောင်းနဲ့ဘူးနော်ကိုတို့ဆက်တွေ့စရာရှိသေးတယ်မဟုတ်လားဟွတဘောတဘောတွေ့စရာရှိရဲ့ဆိုတော့လေတွေ့ရအောင်မှာပေါ့ကိုပြာသူနဲ့ပြုတ်ခွန်းတွေ့ရောတွေ့ရအောင်အကြာနဲ့ဘွားကိုမချိနဲ့ဖြင့်လာပါတဲ့တို့နာကတ်ကိုရောင်းလာမစိုးနဲ့အစိမ်းလိုက်ပဲခွေးချူဘွားရီတွေမမြတာတဲ့တွေခေါ်ယူစားနေလောပါရဲ့တာကောင်းချစ်အောင်မစီရင်ချမ်းနေလုံးတော့နေဘာကြီးကိုလာပါအောင်ပြန်ပြီးတဲ့သွင်းမှုစူးစားတဲ့ကျေစုပြူပြီးလူသားကိုစေကွက်သင်ရောင်းချတာရဲလိုက်ကြစမ်းပါ